ကျွန်တော်အခန်း31ဆက်ကြည့်ရအောင်เนาะအခန်း31မှာကျတော့တွေ့ရမှာ eco care ဆိုတာလေးတွေ့ရလိမ့်မယ် eco care ဆိုရင်လေကွက်လက်ရအောင်လို့ဘာသာပြန်လာလိုက်မှတ်ထားလိုက်เนาะသူကဘာလို့မှတ်ထားခိုင်းလဲဆိုတော့ unfind မှာတော့မရှော့ဆိုတာတွေ့ခဲ့ဘူးလေဟိုကျွန်တော်ထားပြန်မရှော့စားရအောင် eco မရှော့သွားရအောင်เนาะမှတ်မိရမလားအဲ့ကောင်လေး plain form လို့သာမှတ်ထားလိုက် eco care ဆိုတာအဲ့တော့သူ group ပြောင်းတဲ့ပုံစံကgroup 1မှာဆိုရင် EO line ပြောင်းတယ်ဥကတ်တယ်เนาะဥလေးကတ်ပြရနော်ဘာခိုးဖြစ်သွားမှာခိုးမဟုတ်နော်တန်းရှည်လေးဆွဲခိုး eco ဆိုတာသွားရအောင် plain form ပေါ့နော် marshall plain form မရင်မကြေး form မှာပြောမှာဆိုရင် ekimas เนาะသွားသည်ဆိုရင်ကျွန်တော် eco care ပြောင်းလိုက်ရင်เนาะ EO line ပြောင်းလိုက်တော့ key ကခိုးဖြစ်သွားတယ်ဥလေးကတ်လိုက်တော့ခိုးပေါ့နော်တန်းရှည်လေးဖြစ်သွား eco เนาะတော့ဘာနဲ့တူလဲဆိုရင် ekimashaw နဲ့တူပဲသွားရအောင်လို့သိပဲ ekimashaw တော့ရင်ကြေးတာပေါ့နော် eco ဆိုရင်တော့တိုင်းသွားရအောင်ဆိုတငယ်ချင်း3 plain form ပေါ့နော်အဲ့လိုမျိုးဆိုရင်ကိုယ်အမျိုးချင်းချင်းတာလို့ချင်းချင်းသုံးလို့ရတာပေါ့ဟိုဝါကြီးရဲ့လူတွေတော့တောင်းမသုံးနဲ့နော်ဒီ eco care နဲ့ဒါရိုင်းတာပေါ့အဲ့ဒါ group 2မှာဆိုရင်ကျွန်တော် math ဖြုတ်မယ်ရောကတ်မယ်နော်မထားပဲ math ရှိမယ်ဆိုရင်math ဖြုတ်လိုက်ပေါ့ထားပဲနောက်ကရောနော်ထားပဲရောစားရအောင်နော်ထားပဲမှာ short ရဲ့ plain form လို့မှထားလိုက် group 3ဆိုရင်တော့ကျွန်တော်အလွတ်ကြမယ်နော်နှလုံးပဲရှိရလေနော် key math ဆိုရင်ခိုရောရှီမဆိုရင်ရှီရောနောက်ခိုရောလေးနော်တတိထားနော်ဒီကောင်လေး star ပြပြီးကြက်အဲ့ဆိုရင်ကျွန်တော်ဒီ eco care ဆိုတာကွက်လိုက်ရအောင်နော် marshall ရဲ့ plain form လို့ဒါမှတ်ထားလိုက်အဲ့တော့ red ကြည့်ကြအောင် ashta တဲ့ a က mini eco နော်နှစ်ပြန်ရုပ်ရှင်ကြည့်ရန်သွားရအောင်နော် mini eco marshall နဲ့တူတူပဲနော်ဒီကောင်ကျတော့ mini eco နော်အဲ့လိုကျွန်တော်တို့ plain form လေးနော် plain form သိမှထင်တယ်နော်အဲ့တော့အဲ့လိုပြောလိုက်တာပေါ့ plain form နဲ့ပြောလိုက်တာပေါ့ပြီးနောက်တစ်ခုအေဂါမီတာတိုတဲ့နော် restaurant တဲ့ကိုဟန်ထားပဲရောတဲ့ကျွန်တော်ဥမာရုပ်ရှင်ကြည့်ပြီးထားပါတော့နော်ရုပ်ရှင်ကြည့်ပြီးွားတဲ့နောက်မှာတဲ့စားတော့ဆိုင်မှာသမင်းစားရအောင်နော်ကိုဟန်ထားပဲရောနော် group 2ဆိုရင်ကြတော့ကျွန်တော် math ဖြုတ်ရောကတ်တယ်လေနော်ပြီးရင် group 3မှာဆိုရင်နော်အဲ့ဒါဒီကြည့်ပြီးွားရေးသမင်းလဲစားပြီးွားရေးဆိုရင်နောက်မှာဆိုနိုအတိုအဲ့ဒီနောက်စမ်ပေါ်ရှိရောလမ်းရှာရအောင်နော်ဘိုက်လေးပါလေးချောင်းအောင်လို့နော် group 3ဆိုရင်ကြတော့ရှီမတ်ဆိုရင်ကျွန်တော်ရှီရောဖြစ်တယ်နော်ဒီ group 3တွေလေအလွယ်ခွဲလို့ရတယ်နော် group 3တွေပုံမှန်ကျွန်တော်တို့ဘယ်လိုလဲဆိုရင်ကျွန်တော်တို့ရှီမတ်ဖြုတ်လိုက်လို့ကျန်တဲ့ဟာကအမှအတိတ်ပဲကျန်တယ်စမ်ပေါ်မှာဆိုစမ်ပေါ်ရှီမတ်ဆိုရင်ရှီမတ်ဖြုတ်လိုက်လို့အတိတ်ပဲကျန်တယ်ဆိုရင်ဒါ group 3လို့မှတ်တယ်လေနော်မဟာနာရှီမတ်ဆိုရင်ကျွန်တော်တို့ရှီမတ်ဖြုတ်လိုက်ဟာနာပဲကျန်ရင်အတိတ်ပဲလုံးဝပြောင်းသွားတယ်လေနော်ပန်းတို့ဘာလို့ဖြစ်သွားလဲဆိုတော့အဲ့လိုဆိုမှားတယ် group 3မဟုတ်ဒါပေမဲ့အဲ့ထက်လွယ်မှတ်လို့ရတဲ့နည်းရှိတယ်ဘာလဲဆို group 3ဘယ်လိုမှတ်လို့ရလဲဆို group 3တွေကအမြဲတမ်းလေခန်းကြီးနှလုံးရှိရသေးလားဆိုတော့ဒီပုံမှန်ဆိုမတိတိုင်ပဲမေးနာစာအုပ်တွေပါမှာဆိုကြည့်လိုက်ခန်းကြီးနှလုံးရှိမယ်တစ်လုံးလဲဆိုရင်အတိတ်ပဲမရှိဘူးအခန်းကြီးอ่ะဒီမှာဆိုတစ်လုံးလဲဆိုစမ်းကွာနော်တစ်လုံးနဲ့အတိတ်ပဲတော့ရှိတာပေါ့နော်ကျွန်တော်ပြောအုံရောက်မိနေဆိုအတိတ်ပဲမရှိဘူးလို့ပြောတာဒီမှာစမ်းဆိုရင်အတိတ်ပဲမရှိဘူးကွာတစ်လုံးလဲဆိုရင်တော့ခြိတာခါတူလို့ပါလို့မျိုးအတိတ်ပဲရှိတာခြိတူလို့နော်အဲ့လိုအတိတ်ပဲရှိတာပေါ့ဒီပိုးဆိုလဲအတိုင်းပဲလမ်းလျှောက်လဲဆိုတော့အတိတ်ပဲတော့ရှိတယ်အတိုင်းပဲမဆန်းတစ်လုံးလဲဆိုအတိတ်ပဲမရှိဘူးလေနော်ပိုးတစ်လုံးလဲဆိုအတိတ်ပဲမရှိဘူးလို့နှလုံးပေါင်းမှာအတိတ်ပဲရှိတဲ့ခန်းကြီးဆိုရင် group 3လို့မှတ်ထားလိုက်နော်အလွယ်ခွဲလို့ရတယ် group 3ဆိုရင်ကျွန်တော်ရှီရောပေါ့နော်ပြီးနောက်တစ်ခု eco care ပေါ့ eco care တော့အမတေးမှာ eco care ကိုကျွန်တော်ခုနကကွက်လိုက်ရအောင်ပေါ့နော်ကွက်လိုက်ရအောင်လို့တဲ့နော်တွေးနေတယ်ပေါ့ omoima ဆိုတဲ့ဘက်လေးကြက်မယ်နော် omoima ဆိုတာကျွန်တော်တွေးတယ်အဲ့တော့တွေးနေတယ်ပေါ့တဲ့ ima ဆိုတော့နော်အဲ့လိုတွေးနေတယ်အဲ့လိုတွေးထားတယ်ဆိုတဲ့ပုံစံမျိုးသူကဒီလိုဘယ်လိုညမှာတောင်းလို့ဆိုကျွန်တော်တခုခုဒီလိုလုပ်ရအောင်လို့တွေးတယ်တွေးထားတယ်ဆိုတဲ့ညမှာတောင်းတယ်အဲ့တော့ real ကြည့်မယ် ashta sakana yori ကိုထားပဲရောတော့ omote imas တဲ့နော်မနေ့ဖြစ်ကျွန်တော်ငါဟင်းချက်စားရအောင်လို့တွေးနေတယ်တွေးထားတယ်နော်ဒါသိကြတာကိုယ့်အမေပဲနေမယ်နော်သူတို့များတော့ငါဟင်းမကြိုက်ကြအောင်နော်အမေကချက်တယ်ပြီးရင်နောက်တစ်ခု rema ဆိုရင် gaikoku တဲ့ဟာတရာခိုတော့ omote imas တဲ့တော့နိုင်ငံခြားမှာဟာတရာခီမတ်ပေါ့နော်အလုံးလုံးတယ်အဲ့တော့ခီကို online ပြောင်းခေါ်ဥကက်လိုက်တယ်နော်ခိုးဖြစ်သွားတယ်ဟာတရာခိုတော့ omote imas တဲ့နော်နိုင်ငံခြားမှာအလုံးလုံးမယ်လို့တွေးထားတယ်နော်လုံးလုံးရအောင်လို့တွေးထားတယ်နော်ဒါတော့စီဂျီအောင်တော့မယ်လို့ဖတ်တာပြန်လိုက်တာပေါ့နော်ပြီးနောက်တစ်ခုနောက်ဆုံးမှဆိုလဲ mainichi bankyo shiyo to omote imas တဲ့နေ့တိုင်းကျွန်တော်တို့စာလေးလာရအောင်လို့တွေးနေတယ်နော်စာလေးလာမယ်လို့တွေးထားတယ်အဲ့လိုမျိုးပေါ့နော်အဲ့တခုခုကျွန်တော်ဒီလိုလောက်ရအောင်လို့တွေးထားတယ်ဆိုတဲ့ညမှာနော်လောက်ရအောင်လို့တွေးနေတယ်နော်အဲ့လိုတွေးထားတယ်ဆိုတော့ကျွန်တော်ဒီ grammar လေးတောင်းလို့ရတယ် eco care တော့ omote imas ပြီးနောက်တစ်ခု
ဒီမတာဆိုတဲ့ဟာလေးကြက်လိုက်ရတယ်မတာဆိုလည်းမဖြစ်သေးဆိုတဲ့အဓိပ္ပာယ်မျိုးဒီလားမတာဆိုတာမဖြစ်သေးမပြီးသေးဆိုတဲ့အဓိပ္ပာယ်မျိုးတခုအနေလောက်ပြီးသွားပြီလားပေါ့နော်ဆရာမအင်စာပြီးလားအင်စာလောက်ပြီးလားဆိုမတာတဲ့ဆိုမပြီးသေးဘူးလို့မျိုးနော်မချိုးရှိရလေဒီဂျပန်စကားတော်လိုက်လားနေုံကိုကြောစုတဲ့စနေဆိုကျွန်တော်ကိုနှိတ်ချရနေတဲ့မတာတဲ့ဆိုမတော်သေးပါဘူးနော်မကျွမ်းသေးဘူးဆိုတဲ့အဓိပ္ပာယ်နဲ့လို့မျိုးမတာဆိုတာမဖြစ်သေးဘူးဆိုတဲ့အဓိပ္ပာယ်အဲ့တော့တဲ့ email ဆန်းပေါ့နော်အဲ့တော့မကွက်လက်သေးဘူးလို့ဒါဘာသာပြန်လိုက်တော့နော် email ဆိုကွက်လက်နေရတယ်နော် email ဆန်းဆိုကွက်လက်မနေဘူးဆိုတဲ့အဓိပ္ပာယ်ပေါ့အဲ့ဆိုမကွက်လက်သေးဘူးဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်ကြည့်အောင် RAM ဆိုလဲဘန်ကောင်းဝါတဲ့မတာထားပဲတဲ့ email ဆန်းဆိုကျွန်တော်တို့ညစာမစားရသေးပါဘူးเนาะမှားထားလေးပါလို့ဒီနောက်တစ်ခု report တော့မှားတာ dash တဲ့ email ဆန်းဆိုရင် report ကမထက်ရသေးပါဘူးเนาะ report တွေကျွန်တော်အိမ်စာတွေပါထက်တယ်ဆိုရင်ကျွန်တော် dash email နဲ့တုံးတယ်เนาะအဲ့တော့ report ကမှားတာ dash တဲ့ email ဆန်းမထက်ရသေးဘူးဒီနောက်တစ်ခု summary desk ဒီကောင်မှလည်းကျွန်တော်တို့ဒီ summary ဆိုတဲ့ quite လေးကိုချက် summary ဆိုတာလေရည်ရွယ်ချက်ဆိုတဲ့အဓိပ္ပာယ်ရှိတယ်အဲ့တော့ summary desk ဆိုတော့ရည်ရွယ်ထားတယ်ဆိုတဲ့အဓိပ္ပာယ်မျိုးနော်။ကျွန်တော်စိတ်ကူးလေးဖော်ပြတယ်လို့ပြောထားတယ်။အ page ပြောပြမယ်နော်။အဲ့တော့ summary ဆိုတာထားပါတော့ကျွန်တော်တို့မှဂျပန်သွားဖို့စိတ်ကူးထားတယ်နော်။တော့ကဂျပန်သွားဖို့စိတ်ကူးထားအဲ့လိုမျိုးပေါ့။သူက form ဘယ်လိုရှိမလဲဆိုရင် plain form 9 form နဲ့လည်းတောင်းတယ်။ plain form plus summary desk 9 form summary desk ပေါ့နော်။အဲ့လိုမျိုး။ဒီမှာဆိုကြည့်အောင်ကျွန်တော်တို့ RAM မှာပေးထားမယ်။ရှိကဆိုနေတဲ့ရှိကောင် okay လို့ summary desk ကျွန်တော်9လပိုင်းမှာစာမှုပဲဖြည့်ဖို့ရည်ရွယ်ထားတယ်နော်အဲ့တော့ဒီမှာစိတ်ကူးလေးဖော်ပြလေးလို့ဘာလို့ရေးထားလဲဆိုရင်လေကျွန်တော်ရည်ပဲရည်ရွယ်ရသေးတာနော်ကျွန်တော်မှ9လပိုင်းဖောင်ဆိုရင်ဒါဒီစာကြောင်းကျွန်တော်တို့ပြောမယ်ဆိုရင်9လပိုင်းစာမဖြစ်မလို့ရည်ရွယ်ထားတဲ့ဆိုကျွန်တော်ဖောင်မတင်ရသေးတဲ့အခြေအနေဒီလားဖောင်မတင်ရသေးကိုစိတ်ကူးတဲ့မှာပဲကွာနော်စာမလေးဖြည့်လိုက်အောင်မယ်လို့တွေးထားတယ်ဆိုရင်ဒါအဲ့လိုမျိုးစိတ်ကူးလေးဖော်ပြတယ်လို့အမှရေးထားခိုင်းတာပြီးလို့ရှိရင်နောက်တစ်ခုကြည့်အောင်မိုးတဲ့ဘန်ကောက်ကိုထားပဲနိုင်စုမိုးတွေတဲ့ဒါတော့မင်းကလေးတွေဖြစ်မှတင်တယ်เนาะကျွန်တော်တို့ညစာเนาะမိုးနောက်ထပ်ပေါ့เนาะတော်ပြီပေါ့เนาะမိုးနောက်မစားတော့ညစာမစားတော့ဝိတ်ချတော့မယ်အဲ့လိုမျိုးပေါ့เนาะအဲ့လိုရည်ရွယ်ထားတယ်เนาะတကယ်ချမချတော့မသေးကြသေးဘူးเนาะသူစိတ်ကူးလေးနဲ့တော့ဖော်ပြရဲဆိုပုံစံမျိုးအဲ့တော့စုမိုးတွေဆိုတာဟာလေးကြက်မယ်စုမိုးတွေဆိုရည်ရွယ်ချက်ပေါ့เนาะအဲ့တော့စုမိုးတွေတက်ဆိုရင်99စုမိုးတွေဆိုအဲ့လိုလုပ်ဖို့ရည်ရွယ်ထားတယ်ဆိုတဲ့ဒီပဲမျိုးဘာလို့စိတ်ကူးလေးဖော်ပြတယ်လို့ပြောလဲဆိုရင်ဒီနောက်ဟာလည်းမှာဆိုတော့เนาะနောက်ဟာစစ်ကြည့်အောင်ရောတဲဆိုတာကြအစီအစဉ်ရောတဲလဲလို့ပဲเนาะရောတဲအတိတ်ပဲလို့ကြည့်မယ်ရောတဲဆိုတာအစီအစဉ်ဆိုတာအတိတ်ပဲရှိတယ်ရောတဲ desk ဆိုရင်ကြတော့ quality ဖို့စီစဉ်ထားတယ်เนาะ quality ဖို့စီစဉ်ရှိတယ်ဆိုတာအတိတ်ပဲမျိုးသူလည်းခုနနဲ့တူပဲเนาะ plain form နဲ့ရောတဲသုံးတယ် noun ဆိုရင်ကြတော့လေ noun not ရောတဲဆို not လေးပို့လာတယ်ဒီလားဒါလေးသတိထားမယ်เนาะ noun not ရောတဲဆိုအတိတ်ပဲလေဘယ်လိုမျိုးလဲကျွန်တော်ကထားပါတော့တခုခုစီစဉ်ထားတယ်ကွာပို့သေးကြတယ်ဘယ်လိုမျိုးလဲဆိုဥမာထားပါတော့ကျွန်တော်ခုနပြောသလို9လမှာဆောင်မဲ့ဖြည့်ဖို့စီစဉ်ထားတယ်လို့ကျွန်တော်စုမိုးတွေမတုံမဲ့ရောတဲသုံးမဲ့ဆိုရင်ကျွန်တော်တို့ကလေတေးကြတယ်ဒါ fountain ပြီးွားရေးဆိုတဲ့အချင်းနေဒီလားအဲ့လိုလုပ်ဖို့စီစဉ်ပြီးွားရေးပို့ပြီးတော့တေးကြတယ်အဲ့လိုဒီမှာတေးချတယ်ဆိုတဲ့ဟာလေးထည့်ထားပေးเนาะမကြည့်အောင် RAM မှာ hikoki ဝါတဲ့เนาะဂျူချီဂျီနေတဲ့စုခုရောတေးတယ်ဒါလေမြန်က17နိုင်မှာဆိုက်ရောက်ဖို့အစီအစဉ်ဖြစ်တယ်ပေါ့เนาะဆိုက်ရောက်ဖို့အစီအစဉ်ရှိတယ်စီစဉ်ထားတယ်ဆိုတဲ့အတိတ်ပဲကျွန်တော်လေနေဆိုဘယ်နိုင်ဆိုက်မယ်ဆိုအဲ့လိုလောက်ထားရှိလေเนาะအဲ့လိုနောက်ကြလို့မရဘူးလေเนาะအဲ့လိုစီတေးချရဆိုပုံစံမျိုးပြီးနောက်တစ်ခုရှူမတ်ဆိုတာစနေတင်လို့ပြောရှူမတ်ဆိုပါတဲ့အေဂါနော်ရောတေးတယ်အေဂါဆိုတာ noun လေเนาะရုပ်ရှင်ဆိုတဲ့ noun ဆိုတော့ not လေးထည့်ပေးရမယ်တတိထားမယ်เนาะအေဂါနော်ရောတေးတယ်ဆိုကျွန်တော်တို့ဒီစနေတင်နဲ့ပိတ်ရက်ကတော့ရုပ်ရှင်ကြည့်ဖို့စီစဉ်ထားတယ်เนาะတေးကြတငယ်ချင်းနဲ့တိုင်မြင်ဝိုင်းเนาะလက်မှတ်ရအောင်ဖြတ်ပြီးသွားလောက်ပြီးထင်တယ်เนาะအဲ့လိုမျိုးတေးကြတယ်စူမိုရီကြဘယ်လိုမျိုးလဲဆိုကျွန်တော်တို့ကဒီတိုင်းကိုယ့်ရဲ့စိတ်ကူးလေးကိုဖော်ပြတယ်ဆိုတဲ့အဓိပ္ပာယ်မျိုးเนาะဥပမာကျွန်တော်တို့ရှူမတ်ဆိုမှာအေဂါเนาะအေဂါမီရုစူမိုရီလို့ပြောမယ်ဆိုရင်ကျွန်တော်တို့ကဒီရုပ်ရှင်ကြည့်ဖို့နော်ရည်ရွယ်ထားတဲ့ဆိုတဲ့ပုံစံမျိုးပဲတကယ်ချင်းနဲ့မတိုင်ပင်ရသေးဘူးလက်မှတ်တွေလည်းဖြတ်ပြီးချင်းမှဖြတ်ပြီးအောင်ပါအဲ့လိုမျိုးနောက်သူစိတ်ကူးလေးပြောတယ်ရော်သေးကြတော့အဲ့လိုစီစဉ်ရှိတယ်လုံးဝပို့ပြီးတော့တေးကြဆိုတော့ဖြစ်မဖြစ်ရတော့မတေးကြဘူးမဲပေါ့နော်ဒီလိုမျိုးပို့ပြီးတော့တေးကြတဲ့အစီအစဉ်တစ်ခုခုနဲ့စီစဉ်ထားတယ်ဆိုတဲ့ပုံစံမျိုးဟုတ်မယ်နော်